အိန္ဒိယရဲ့ဖြိုဖြည်းရေးမြို့တော်ဖြစ်တဲ့မန်ဘိုင်းမှာဂါဇုန်းနဲ့တခုနေပါမြန်လန်ဒန်စတိုင်းနှစ်ထပ်ဘတ်စ်ကားတွေကိုတိုးချဲ့ပြေးဆွဲလာခဲ့ရမှာယခုတကားတိုးချဲ့လိုက်တာကတော့ရခင်နဲ့မတူလာပါဘူးဒီတကားနှစ်ထပ်ဘတ်စ်ကားတွေကိုလျှက်စစ်ကားတွေအဖြစ်ထပ်မံတိုးချဲ့လိုက်တာဖြစ်ပါတယ်ဒီဇင်ဘာလကစပြီးပထမဆုံးလျှက်စစ်နှစ်ထပ်ဘတ်စ်ကားအစီးရေနေရာဟာ မန်ဘိုင်းရဲ့အလုံညာလာတဲ့လမ်းတွေအပေါ်ပြေးဆွဲတော့မှာပါအဲ့ဒီကားကြီးတွေဟာလောလောဆယ်ပြေးဆွဲနေတဲ့လျှက်စစ်တထပ်ဘတ်စ်ကားအစီးရေနေရာနိုင်ငံဟာကမ္ဘာပေါ်မှာကာဗွန်ထုတ်လွှတ်မှုတတိယမြောက်အများဆုံးနိုင်ငံဖြစ်နေလို့အဆိုအရကနှစ်ပေါင်း90အရောက်မှာကာဗွန်ထုတ်လွှတ်မှုလုံးဝမရှိသေးရင်ရှင်းချဆောင်ရွက်ဖို့စူးစမ်းနေရပါတယ်ကမ္ဘာပေါ်မှာနေရုအညဉဉံဆုံးမျိုးတွေထဲမှာပါ
အခုဆိုရင်လူအချက်ဆုံးအချိန်မှာအဒီဘတ်စ်ကားတွေကိုအိန္ဒိယကားထုတ်လုပ်တဲ့ကုမ္ပဏီကြီးဖြစ်တဲ့အာရှလေးလိုင်းရဲ့အစိတ်အပိုင်းတစ်ခုဖြစ်တဲ့ဆွစ်မိုဘယ်လတီကဖန်တီးထုတ်လုပ်လိုက်တာပါ။ကုမ္ပဏီကထုတ်လုပ်တဲ့အလားတူမထက်လျက်စစ်ဘတ်စ်ကားတွေကိုအထောက်အစလေးခုနှစ်ကတည်းကလန်ဒန်မှာပြီးဆွဲနေပြီဖြစ်ပါတယ်။ဒါမှနက်ဇီရိုဆိုတဲ့ရည်မှန်းချက်ကိုရရှိမှာဖြစ်